ဘာလို့ရောတဲ့တကားပဲရေးပြစ်တာတကားလည်းတိရဟိုအတိဟွာဟိုတော်တော့ကပြဝဲတော့ကဟိုတော်တော့ကပြဝဲတော့ကကားကိုအဲ့ဒီဟိုပေါ့နော်အပိတက်ဖို့ကျန်းတာအဲ့ဒါကိုအပိတက်ပြီးတော့ချက်ထည့်တာတကားဆူဆူတော့ကျောင်းလာဟုတ်တကားလည်းဆိုတော့ရောင်းပါအဲ့ဒါညောင်ပြေလူပါမှာဟုတ်ကဲ့တရားညောင်ပြေလူပါမှာဘာကြောင့်ပါဝင်ပြတယ်အဲ့ဒီမှာလည်းကိုကိုလာထုံးအောင်လို့သူတို့ရဲ့အဖွဲ့တွေအကုန်လုံးဝိုင်းဝန်းပြီးတော့လုတ်ကြတာဆိုတော့အဲ့ကျွန်တော်လည်းတရားသူပြစ်သွားတာပေါ့လေဟုတ်ကဲ့ကျေးဇူးပါဘူးဟုတ်ကဲ့ရန်ပုံဝဲပွဲအလူလေးမှာကျွန်တော်ကတော့ဒီ cherry bank ကလေးပါဝင်ထားပါတယ်အပဝင်လာတော့နကဖြစ်ပါတယ်ဟုတ်အခုဒီကလေးကကျွန်တော်အလူအတွက်တည်တန်းလောက်တဲ့ပွဲမလို့ကျွန်တော်ရာဂိုင်လုံးပြည့်လူမှာဖြစ်ပါတယ်ဟုတ်အဲ့တော့ကိုရင်ကဘယ်နှပွဲပြန်ပြီကိုတိုင်ကဟိုကျွန်တော်အုပ်စုပွဲတွေတော့တော်တော်များများပြဖို့ပါတယ်ခင်ဗျအဲ့တော့ဒီကလေးပဲဝယ်ခြင်းပြောဆက်လို့ကျွန်တော်က159လမ်းနဲ့မှနေပါရခင်ဗျ။ဒီစာနဲ့ပုံပြီး159လမ်း69တုံးလွားနဲ့တုံးလွားတာမွေဖြစ်ပါလဲ။ဖုန်းနံပါတ်ကတော့09 4111 3599ဖြစ်ပါရခင်ဗျ။